ခု corporation ဒီမြကြီးနားနေပြီးတော့ဗောနော်ဒီ American ပြည်တော်စုကိုလာရတဲ့ကိစ္စကိုအရင်ဆုံးနည်းနည်းပြောပြပါโอเคကျွန်တော်အဓိကလာရတဲ့အရွယ်ချက်ကကျွန်တော်တို့ဒီ UNESCO ကနှစ်စဉ်နှစ်တိုင်းပြုလုပ်လေးရှိတယ်ဒီပြည်ဆိုင်ရာလူငယ်ခေါင်းဆောင်မှုတင်နာပေါ့ဒီအတင်နာကိုလာရောက်တက်ရောက်ခြင်းဖြစ်ပါတယ်ဒီတင်နာကိုအခု corporation ကမြန်မာနိုင်ငံနေလာပြီးတော့တက်ခွင့်ရတယ်ဆိုတဲ့အခါကျ corporation ကဘယ်လိုလှုပ်ရှားမှုတွေအဲ့လားဘယ်လိုအတွေ့အကြုံတွေရှိခဲ့လို့လည်းနည်းနည်းပြောပြပါဦးโอเคကျွန်တော်ဒီမလာခင်တုန်းကကျွန်တော်တို့ဒီကချင်ဒုက္ခရတဲ့ကုညီရေးအဖွဲ့တစ်ခုမှကျွန်တော်ပါဝင်လှုပ်ဆောင်ခဲ့ပါတယ်ဒုက္ခတဲ့စခန်းတွေရောက်ခဲ့ဘူးလားအာရောက်ပါတယ်ခင်ဗျလာသူတို့ဘယ်လိုအခြေအနေရှိလဲဒုက္ခတဲ့စခန်းပေါ့ကျွန်တော်အများကြီးပဲမရောက်ပြီမြဲအတီးကတော့ကျွန်တော်တို့ဒီအဖွဲကကြတော့အားလုံးကိုပြန်သွားပါတယ်ကျွန်တော်တို့ဒီမိချင်းသားမျိုးဝင်ရှေ့ဒုက္ခတဲ့စခန်းရင်ဒီနေဆက်မှာရှေ့ဒုက္ခတဲ့စခန်းရင်ကျွန်တော်တို့နေရာတုံးသွားတာပေါ့ဒီဘက်ကမြို့ပေါ်ဘက်ကဒုက္ခတဲ့တွေအနေနဲ့ကတော့ကြတော့ဒီအတိုင်းအတာတစ်ခုထိပေါ့နော်သူတို့အနေနဲ့ဒီပြည်ပဆိုင်ရာနဲ့လူသားချင်းစာနာမှုခွင့်ထောက်ပံ့မှုအထောက်အပံ့တွေရပြီမြဲကျွန်တော်တို့ဒီကိုဘက်ကဒီနေဆက်ဘက်ကပေါ့နော်အဲဘက်ကလူတွေကကြတော့သူတို့အခွင့်အရေးပူမရဘူးသူတို့ပူပြီးရောအခြေအနေပူပြီးရောစိုးရွားရတဲ့အခြေအနေရှိပါတယ်ဒီတရုတ်နဲ့နေဆက်တော့ဟုတ်ကဲ့ခင်ဗျဟုတ်ကဲ့တရုတ်နဲ့ဆက်ရောက်ပြီးဒီဘက်တခြားဘော KI ကိုထိန်းချုပ်ရနေမြည်ပါပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အခုတတိလည်းသူတို့အဲ့တိုင်းရှိနေတာပေါ့အခုတတိလည်းအဲ့တိုင်းပါပဲခင်ဗျဟုတ်လားဟုတ်ကဲ့ဆိုတော့အခုဒီကုလသမဂ္ဂတို့ဘာတို့ကဒီရိတ်ခါဝင်ပြင်မဲ့ကိစ္စတွေဘာတွေရောခွင့်ပြုလိုက်ပြီလို့တော့ကြားတယ်အဲ့ဒါတရားဟုတ်ဟုတ်ကဲ့အတိုင်းသာတစ်ခုတည်းရောကျွန်တော်တို့ပေါ့နော်ခွင့်ပြုလာရှိပါဒါပေမဲ့ဒါရိုက်တီတွားရောက်နိုင်ဖို့အခွင့်အရေးကြတော့နည်းနည်းလေးအခက်အခဲတွေရှိနေပါသေးတယ်ဆိုတော့ဒီကိုဘရန်ရှောင်းလုံးခဲ့တဲ့အဖွဲ့စည်းလို့အဖွဲ့စည်းတွေကဂျာကန်ဆောင်ရပေးတာဟုတ်ကဲ့ခင်ဗျစားတာနဲ့ပေါ့ဒီဥမာတချို့ဒီတင်းတော်ဒီဒီအဖွဲ့တွေရှိရပြီးဂျာလူမှုအဖွဲ့ကြီးစီးပေါ့နော်ကချင်လူမှုအဖွဲ့စီးသူတို့အနေနဲ့ကြတော့စားကြတယ်နဲ့သူတို့ကနေဂျာခန်အနေနဲ့သူတို့နေလှုပ်ဆောင်ခဲ့နေပါတယ်အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့လိုလှုပ်ဆောင်မှုတွေပါပေါ့နော်ကိုဘရန်ချောင်းလို့လူငယ်တွေရဲ့ပေါင်းမှုကဘယ်လောက်လောက်တွေ့ရလဲတော်တော်များများတက်တက်ကြွကြွရှိလားဟုတ်ကဲ့လူငယ်တွေတော်တော်များများကိုတက်တက်ကြွကြွရှိရောက်တွေ့ရပါတယ်တခါတချို့ဆိုရန်ကုန်ကနေလာတဲ့ချို့လူငယ်တွေနေအများစုတော်တော်လေးကိုចောင်းတားနေသူຫນွေရတီចောင်းပေးရဲ့ဆိုအမဟိုလှုပ်အားပေးရတယ်တော်တော်များကျွန်တော်တွေ့ရပါတယ်ဟုတ်ကူညီတဲ့လူတွေလည်းကူညီနေတယ်ပေါ့နော်တော်တော်လေးပေါ့နော်ဟုတ်ကဲ့ဆိုတော့ဒါမဲ့ဒုက္ခသည်တွေကလည်းနေအိမ်လည်းမပြတ်နိုင်သေးဘူးဟုတ်ကဲ့အဲ့တော့အဲ့လိုအခြေအနေမှာဒီဒုက္ခသည်တွေအခုနောက်ဆုံးဘယ်လိုနေထိုင်စားတော့ကြလဲသူတို့အဆင်ပြေနေကြပြီလားဒီကူညီတဲ့လူတွေလည်းများတော့ကူညီရတဲ့လူများဆိုတော့ကြတော့ဒီကျွန်တော်ခုနပြောလို့ပဲပေါ့နော်ဒီနေဆက်ဘက်မှာကြတော့ဒီနိုင်ငံတကာကအကူအညီရောက်ဖို့ကြတော့အတော်လေးကိုခက်ခဲနေပါသေးတယ်အခုတတိခက်ခဲနေပါသေးတယ်ကျွန်တော်ခုတည်းဟုတ်ကဲ့ဒီဘက်ကကြတော့ကျွန်တော်တို့မြို့ပေါ်အခြေအနေမှာကြတော့အတိုင်းအတာတစ်ခုထိပေါ့နော်သူတို့ကအရန်အဆင်ပြေရလည်းမဟုတ်သေးဥပမာဆိုရင်ခုဒီကျွန်တော်ဒီကိုထွက်မလာခင်တော့အခြေအနေဆိုရင်သူတစ်ဖြင်းရေပေါ့နော်ဒီအဲ့တော့နွေရာတီရှိတော့ရေတွေတော်တော်လေးသူတို့အနေနဲ့ပေါ့ရတယ်ဆိုရင်မဲ့ဟိုလိုအပ်မှုတွေအများကြီးရှိနေပါလိမ့်ရယ်ဆိုတော့အဓိကဘာတွေလိုအပ်မလဲဒီဒုက္ခတွေအတွက်အဓိကပြန်လိုအပ်တာတော့အခြေခံเนาะဒီလိုအပ်ချက်တွေဖြစ်တဲ့ဥမာတို့ရဲ့အစားအသောက်တွေလို့မဲ့တို့အတွက်ဒီရည်နဲ့ဒီတန့်ရှင်းရေးဆိုင်ရာကိစ္စတွေပြီးတော့တို့ရဲ့နေထိုင်ရေးပေါ့တချို့ဒီ shelter တွေပေါ့အဲ့ဒီဆိုတော့အဲ့ဒီအကြောင်းတွေကိုအခုဒီသွားခဲ့ရတဲ့တင်နန်းမှာ corporation တင်ပြခဲ့သေးလားအဲ့ကျွန်တော်အနေနဲ့တည်တံ့ပြန်မရှိဘဲနဲ့ကျွန်တော်တို့ဒီဟိုဟာဒီကျွန်တော်တို့ရဲ့ခုနပြောမိပါဗောနော်ကျွန်တော်တို့ workshop ကလည်းဒီတင်တာတဲ့ဆိုင်ရင်သူကကြတော့ဒီ forum ပုံစံပေါ့လူငယ်တွေပြန်လို့ဖြစ်တယ်ပြီးတော့ဒီအဲ့ဟာ EU training အပြင်ကိုကျွန်တော်တို့ဒီတက်ဆိုင်ရာသူကဒီ study ကိုပြောမလဲဘာသာရေးဆိုင်ခွဲခြားလေးတွေပြန်ရှိရပါဦးမှာဒီဒုက္ခတဲ့ issue တွေရှိမယ်တချို့ကြတော့ဒီအေဂျန်ဒါအရှူတွေရှိမယ်အများကြီးအရှူတွေထပ်ခွဲထားပေးရပါပညာရေးတွေရှိမယ်အဲ့မှာကျတော့ဒီကျွန်တော်တို့ဒီဒုက္ခတွေနဲ့ဒီ street ပြောင်းလူတွေကြောင်းအဲ့မှာကျတော့ section မှာတော့ကျွန်တော်တို့ပြောဖြစ်ပါတယ်အော်ဟုတ်ကဲ့ဆိုတော့အဲ့ဒီသင်တန်းနေပြီးတော့တခုခုပေါ့ဗျာဒီဒုက္ခတွေအတွက်ပဲဖြစ်ဖြစ်အကူအညီရနိုင်စရာလမ်းကြောင်းတွေပါတော့တွေ့ခဲ့သေးလားအဓိကတော့အမိုးနေတော့မတွေ့ခဲ့ပါဘူးဒါပေမဲ့တင်တန်းနေအဓိကကျွန်တော်တို့ရရှိခဲ့ရကြတော့ဒီပေါ့နော် network ပေါ့ဒီအဓိကခုနတင်တန်းကလည်းလူခွင့်ရေးနဲ့ဒီဟိုဟာကျွန်တော်တို့ခေါင်းဆောင်မှုတင်တန်းဆိုတော့လူခွင့်ရေးကိုကျွန်တော်တို့တွေသူများနေဘယ်လိုလုပ်နေလဲသူများနိုင်ငံမှာလည်းဘယ်လိုလူခွင့်ရေးချိုးဖောက်မှုခံစားရတယ်သူတို့အမှဘယ်လိုပြန်လှုပ်ရှားခဲ့တယ်ဆိုတော့အဲ့လိုမျိုးဒီအသိပညာတွေပေါ့နော်ပြီးတော့လည်းသူတို့ရှိရ inspiration တွေပေါ့အဲ့ဒါတွေပို့ရခဲ့ပါတယ်ခုနဟိုနှောင်းအလိုမျိုးပေါ့နော်အမှလာတဲ့လူတွေကကိုယ်တိုင်ကဟိုကလူခွင့်ရေးမှာလှုပ်ရှားနေတဲ့လူတွေဆိုတော့သူတို့ကိုယ်တိုင်ကလည်းအဲ့လိုမျိုးခုနအကူပြောလိုမျိုးပေါ့ဘယ်လိုမျိုးကူညီရမလဲဆိုတော့အမျိုးကကြတော့မပြောဖြစ်ခဲ့ပါဘူးဟုတ်ကဲ့အခုဒီမြန်မာနိုင်ငံရဲ့အပြောင်းအလဲပေါ်မှာကိုဘရန်ရှောင်းတို့ဘယ်လိုမြင်လဲဟုတ်ကဲ့ကျွန်တော်တို့တခြားပြန်ကြည့်မယ်ဆိုတော့အပြောင်းအလဲကကြတော့မရှိဘူးလားဆိုပြောလို့မရအပြောင်းအလဲတော့ရှိရတယ်ပြောမှာပေါ့နော်ဒါပေမဲ့ဒီအပြောင်းအလဲကကျွန်တော်တို့
ลูชินเนี่ยจะเอาเลยละพอดูลูชินเนี่ยพอดูลูกแค่ได้จะเอาเลยละสับปีรอบใหญ่ไม่กันทุกเสียเสียตีชาละก็จะรออาคุพี่นี่เนี่ยจะเอาเลยสว่าจะโน้ลูทูลูแล้วเนี่ยจะโน้ลูปีดูดีเกลลูชินเนี่ยจะเอาเลยไม่พอดีจะโน้ลีสุดกันนี่ตัวลูชินเนี่ยจะเอาเลยพอสองนี่อะไม่รู้จะโน้ลีเนี่ยคุณจะเอาเลยอะไรเว้ยมีมาเลยอ๋อโอเคเจ้าตัวแบบนี้โอเคเจ้าตัวมาเลยครับเนี่ย